အားလုံးပဲမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးခြင်းနဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့တော်ရဲကဆုံးမကြီးဆိုတဲ့ပုံမြင်လေးဖြစ်ပါတယ်ရှင်ဟိုးရှိရှိတော့ငါပေါ့ကွယ်တောကြီးတစ်ခုလေကဂူကြီးတစ်ခုလေမှာဆုံးမကြီးတယောက်နေထိုင်တဲ့အဲ့ဒီဆုံးမကြီးဟာအလွန်ရုပ်ဆိုးအကြီးတန်းပြီးကြောက်စရာလည်းအလွန်ကောင်းတဲ့ဆုံးမကြီးဟာလူသားကိုမစားရတဲ့နေ့တွေမှာတော်ရရတရိษံလေးတွေကိုဖန်ဆားလေးရှိရဲ့နောက်လိုက်တယ်လည်းဆားလာတယ်ဒီနေ့မှလူသားကလည်းရှာမရအောင်တော်ရရတရိษံလေးတွေကိုလည်းဖန်ဆားတာကောင်းပါလေဒီလိုနဲ့ဆုံးမကြီးဟာရုံဖြူလေးတစ်ကောင်ကိုတွေ့သွားပြီးလိုက်ဖန်တော့တာပေါ့ဒီရောက်ကအတော်နဲ့အသေးပန်ပါလေဒီလိုလိုက်ဖန်နေတာမိမမဟုတ်ဘူးငါအစမ်းရတော့မယ်ဖန်ရမယ်ကောင်းတယ်အဲ့ဒီမှာဆုံးမကြီးကသူ့ရဲ့မှောက်စွမ်းနီကိုသုံးပြီးရုံဖြူလေးကိုဖန်စီစားတောင်းလိုက်တာပေါ့ကွယ်ဒီနေ့မှာတော့ဆုံးမကြီးကလူသားကိုအရင်စားကျင်လာခဲ့တယ်အဲဒီတော့ဆုံးမကြီးကလူရည်လာတက်တဲ့တောဆက်လီနာကနေစောင့်နေရပေါ့လေဘာကြောင့်လဲဆိုတော့တောဆက်ကိုထင်းခုံလာတဲ့သူတွေကလာတက်ကြပါတယ်တောဆက်ကိုဖျက်ပြီးတခြားနယ်ကိုသွားတက်ကြတဲ့သူတွေလည်းရှိရကြောင်းပေါ့ရှိပါတယ်ပြပါလားဒီနေ့ကငါပိုင်ပါလေရှေ့ဆန်းဟမ်ဆုံးမကြီးပါလားငါတို့ဒုက္ခရောက်ပြီတင်နေဘယ်လိုမှဆားမလဲမရှိလို့ရှားပါလေလူတွေကလည်းကမဆားလေကျွန်တော်မဆားပါနဲ့ဗျာမဆားပါနဲ့အဲ့ဒီမှာဆုံးမကြီးကအဲ့ဒီလူကိုတက်ပြီးတော့စားပြစ်လိုက်တော့တာပေါ့မာတူးရေကျမယောက်ျားတောဆက်ကထင်းချောက်သွားကောက်တာအခုထိပြန်မလာလို့သူ့ကိုတွေးမိသေးလားရှင်ငါလည်းသူ့ကိုမတွေးမိဘူးဒီကောင်တော့ဆုံးမကြီးနဲ့တွေ့ပြီးဒုက္ခရောက်နေပြီလားမသိပါဘူးရှင်တောဆက်မှာဆုံးမကြီးရှိရလားအေးဟုတ်တယ်လေဆုံးမကြီးကတခါတည်းရဲ့တောဆက်ကိုလာတက်တယ်သူနဲ့တွေ့ရတဲ့လူကတော့ဆုံးမကြီးရဲ့အစာဖြစ်သွားတော့တာပဲဒါဆိုကျမယောက်ျားကဲပါဦးရှင်သူဒုက္ခရောက်နေပြီထင်တယ်အေးငါတောဆက်ကိုသွားကြည့်ပေးမယ်ဒါမှမဟုတ်ငါတယောက်တည်းတော့မသွားရဘူးနေလဲလိုက်ခဲ့မှရမယ်ဟုတ်ကဲ့ကျမလဲလိုက်ခဲ့ပါမယ်ဒီလိုနဲ့တောဆက်ကိုသူတို့နှစ်ယောက်သွားလိုက်ကြတယ်။ဟေး၊ဟိုမှာနှစ်ယောက်ကြမဟုတ်လား။ဟမ်။ဟုတ်ပါရဲ့ရှင်။ကျမယောက်ျားတော့ဆုံးမကြီးရဲ့အစာဖြစ်သွားပြီ။ဒီလောက်ရက်ဆက်တဲ့ဆုံးမကြီးကိုကျမမကျေနပ်ဘူး။ဒီဆုံးမကြီးကိုလက်စားပြန်ချေရမယ်။နေရမလို့လက်စားချေမှလည်းနေမပြောနဲ့နှစ်ယောက်ကြတော့တေးသွားရပြီ။နေရသက်ကိုမသေးချင်းစမ်းမှလည်းဟာလာမမြန်ပြန်ကြရအောင်။တော်ကြဆုံးမကြီးထက်ရောက်လာရင်နေရောငါကိုတေကုန်ကြနိုင်မယ်သူတို့နှစ်ယောက်ဟာရွာကိုပြန်လာခဲ့ကြပါတယ်နောက်နေ့မနက်မှာတော့မာယာဟာသူ့ယောက်ျားအတွက်လက်စားကြည့်ဖို့တောဆက်ကိုလာခဲ့လိုက်တယ်သူမရဲ့ခန္ဓာကိုယ်မှာတော့မှုရက်နဲ့တွေကိုလိမ့်ကျန်ထားပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုလည်းဝင်းဝါနေအောင်စနွေးတွေအရေးဖြော်ပြီးလိမ့်ကျန်ထားကသူ့လက်မှာတော့မှုရက်နဲ့တွေနဲ့ပြုလုပ်ထားတဲ့နောင်စာစီဘုံကိုကင်လို့ထားတယ်မာယာတောဆက်ကိုရောက်တဲ့အခါဆုံးမကြီးကမာယာရဲ့အရှိမပေါ်လာတယ်ဒီနေ့အတွက်လည်းအစားမယ်။ဟုတ်ပါလေ။ရှင်ရကျမရဲ့သွေးကိုတော့ကျမရဲ့အသားကိုစားမယ်ဆိုလေစားနိုင်ပါလေ။ညကျစားရပါလား။ညသေးရမှာမစားဘူးလား။ကြောက်တော့ကြောက်တာပေါ့ရှင်။ဒါပေမဲ့ဒီအချိန်ကြီးရောက်မှတော့ကျမဘာတက်နိုင်ပါလေ။ညကဘာမှကောင်းနေမှာကျစားနေအနေရတယ်။စားနေပါလေ။ဒါကလူတွေသုံးတဲ့မွှေးရည်နဲ့တမျိုးပါ။ဒါကိုသုံးရင်ကျမရဲ့အသားလိုမွှေးကြိုင်ကြီးရဝင်းဝါလှပလာမယ်။ရှင်လည်းကျမလိုပဲနဒစီရွေးလိမ့်လိုက်မယ်ဆိုရင်တင့်ရဲ့အသားကြီးကလူတွေလိုပဲဖြစ်လာလိမ့်မယ်။ရှင်ကျမဘေးရဲ့အကြံအတိုင်းလုပ်ပြီးတော့ကျမတို့ရွာကိုသွားမယ်ဆိုရင်ရှင်ကိုဆုံးမကြည့်လို့ဘယ်သူမှသိမှာမဟုတ်လောက်ဘူး။ဒါဆိုရင်လူတွေကိုဖမ်းပြီးတော့အများကြီးစားလို့ရနိုင်ပြီပဲ။အေးဟုတ်တယ်။ဘယ်ဘက်ကစားဆုံး။ဒါဆိုရှင်ရဲ့ကိုကျမယူလာတဲ့နဒစီရွေးကိုကျမလေးပေးပါမယ်။ဘယ်ကစိတ်နာကောင်းလာလဲ။ဘယ်ကနာကျင်အောင်တန်းစားပါ။ဘယ်ကဘယ်ကိုပဲမစားရဲ။အမစီလင်းပြီးမှပဲကျမကိုကြိုက်တယ်လို့လို့ပါမာယာကယူလာတဲ့လောင်စာစီတွေကိုဆုံးမကြီးကိုမှဆူရွှဲသွားအောင်ပတ်ပြန်ပေးလိုက်တယ်ပြီးတဲ့အခါမီးချစ်ကိုထုတ်ပြီးဆုံးမကြီးကိုမီးရှို့လိုက်တာပေါ့လေအဲဒီလိုနဲ့ဆုံးမကြီးကမီးလောင်ပြကြပြီးတည်ဆုံသွားပါလို့ရယ်မာယာဟာလည်း
小张皮都给我带上来的扫码机构来杀进来压的一转完大 BDPB 一边多少人不贵封面的干扰大马为贵妈妈瑞曾经看你封面刚描述过第三遍的这一转再来扫描继续阿贝查宝呢阿库勒继续阿贝查的图阿龙哥接着准备的是八人အားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှတင်ဆက်ပေးခြင်းတဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့ဘီရင်ကြီးနဲ့ဖိုးသူတော်ဆိုတဲ့ပုံမြင်လေးဖြစ်ပါတယ်။ဟိုးရှိရှိတုန်းကပေါ့ကွယ်။ရွာတရွာမှာတောရဆောက်တည်နေတဲ့ဆရာတော်ကြီးကိုလှုပ်ကြွေးပြုစုနေတဲ့ဖိုးသူတော်တစ်ပါးရှိခဲ့ဘူးတဲ့။ဖိုးသူတော်ဆိုတာရဟန်းသားမဏေဘဝနဲ့ရှင်ရဟန်းကျင့်ဝတ်တွေကိုမကျင့်ကြံနိုင်တာကြောင့်ရှစ်ပါးတိလာဆောက်ပြီးဝိပုစင်ကြဲနေတဲ့သူကိုခေါ်တာပေါ့ကွယ်ရှင်တော်ကတော့ဘုန်းကြီးကျောင်းတိုင်မှာဖိုးသူတော်ဆိုတာရှိတတ်ပါတယ်အခုချိန်မှာတော့ကျောင်းသားကပ္ပိယပဲရှိပါတော့တယ်တစ်ချိန်မှာတော့ဖိုးသူတော်ဟာတောရကျောင်းသို့အပြန့်အလန့်တစ်ခုမှရာမှုကင်းတစ်ခုကိုဝင်ကပါရှင်မရှိဘူးအထင်နဲ့ရာမှုခိုးပြီးချိုးယူပါတယ်ရာမှုမချိုးခင်အတွင်းကအစေးအစံအောင်မအောင်တည်ရအောင်အပေါ်ရင်အကာအရွက်ကိုနှွာလန်ကြည့်ရတဲ့အခါမှာအဆမ်းမပါအစိမအောင်နဲ့ရောင်မှုတွေကိုသာတွေ့ရတာမို့စိတ်ညစ်ညစ်နဲ့ဖိုးသူတော်ကဒီပြောင်မှုအခေးပိုင်ရှင်ကညံ့လာရင်လားအလက်ကားလူပြင်းမဲတောသူတောင်းသားပြီးပြီးကိုယ်လုံငန်းကိုပါမကျွမ်းခြင်းရောင်မှုတခင်းကိုတော့ပြင်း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 မလုပ်တတ်အစိအဆမ်းမအောင်နဲ့ပြောင်မှုကင်းနဲ့ဘာလို့စားလို့ရမှာလဲသူတော်တို့လှုပ်ပြဆန်းခြင်းနဲ့အဲ့ဒီလိုကဲ့ရဲ့ပြောဆိုပါတယ်အဲ့ဒီခါရောင်မှုကင်းတွေကိုဝင်နေတဲ့ရောင်မှုကင်းပါရှင်ကကြားတော့မခန့်ကျင်တာနဲ့အလိုဥသူတော်ရဲ့သူတော်ဘာကိုအရင်အပြစ်တွေမစွန့်လိုက်ပါနဲ့တပည့်ရောအလောက်ကိုင်ညံ့ပြင်းလို့ရောင်မှုမကောင်းတာမဟုတ်ပါဘူးအခင်းနဲ့ရမြည်ကိုလေနည်းနည်းတော့ငုံကြည့်စမ်းပါဦးဒီလောက်ပတ်ကြားတွေကွဲထားနေရဲ့မြည်ပေါ်မှာဘလို့ပြောင်းမှုကကောင်းနိုင်အောင်မလဲအဲရီလိုပြန်လဲလျှောက်ထားပါတယ်အဲရီခါဖိုးသူတော်ကအောက်ကိုငုံကြည့်ပြီးဟုတ်ပါကွာတကားပြောမယ်ဆိုလေပြောစီရပဲပကြားရီအပ်နေတာလေအေယောင်ရီမြည့်ရဲ့ဟိုးဘက်ကန်းနဲ့ဒီဘက်ကန်းတော့ကျဲတယ်။မြေရလဲဒီလောက်ညံ့ရသလားလို့မြေကြီးကိုအပြစ်ဆိုးတဲ့အခါမဟာပထဝီမြေကြီးရထပြီးတော့အားကြမခံပဲဒီမှာဖိုးသူတော်မတရားမပြောပါနဲ့မြေခွဲတာကိုပဲအပြစ်တင်နေရဲ့မိုးမရွာတာကိုတော့မပြောဘူးဒီနေ့မိုးကတကြံမိုးလောက်တောင်မှတဲတဲမဲမဲရွာတာမဟုတ်ဘူးအဲ့ဒီလိုပြန်ပြောပါတယ်အဲ့ဒါနဲ့ဖိုးသူတော်လည်းမိုးကိုမော့ကြည့်ကမြေကြီးပြောမယ်ဆိုလဲပြောစီရပဲမိုးကလည်းဟမ်မကြအလုတ်ဖြစ်ရောင်ရွာဖို့နေနေတာတာကောင်းကင်မှာမိုးတိမ်ဆူလာတာတထောင်တထွာလောက်မှမမြင်ရဘူးဒီလောက်မိုးခေါင်နေမှာတော့မြေကြီးလည်းပတ်ကြားအပ်ကွဲမှာပဲမိုးကမဟုတ်တာပါအဲဒီလိုအပြစ်တင်လိုက်တဲ့အခါကိုရှင်မိုးကအလိုဥသူတော်ကမိုးမရွာတော့တာမြင်နေတိုင်းပြည်ရှင်တရားမဆောက်တာတော့ဘာကြောင့်ထဲမပြောရလဲမိုးလေဝတာဆိုတာပြည့်ရှင်မင်းနဲ့တကွလူအများတရားဆောင်မှမှန်နိုင်တော့မှာပေါ့အဲ့ဒီလိုစိတ်ဆိုးမှန်ဆိုးနဲ့ပြန်ပြောပါလေဖိုးသူတော်လည်းဟုတ်ရှာမှာဟုတ်ရှာမှာအဲ့ဒီလိုဆိုပြီးတော့နန်းတော်ကဝင်ကမရေမင်းမြတ်ကိုအိုးအရှင်မင်းကြီးတိုင်းပြည်ရဲ့ဦးစီးနာယကဘူမိပါလာရေမင်းအရှင်ဆိုတာလောကပါလာတရား2ပါးတတိ3ပါးသင်္ကဟတရား4ပါးဗလ5တန်းနာယကကုံ6ခုအပရိဟာနိယတရား9ပါးရာဇာကုံ8စုံနဝရက်9တွဲရာဇာဓမ္မ10ပါးဆိုတဲ့မင်းကြီးတရားတွေနဲ့ပြည့်စုံရပါတယ်အခုအခါတကားတော့မင်းကြီးတရားမဆောက်တာမို့နေပြည်တော်မှမိုးမရွာတာကြာမြင့်လာပါပြီဒါကြောင့်တကားတော့မင်းကြီးအနေနဲ့ဥပုသ်ဆောင်ဝင်ပြီးတရားကျင့်သုံးသင်လာပါတယ်လို့သတော်ဦးတင်လျှောက်ထားပါတယ်အဲဒီခါဘရင်မင်းကြီးကဥသူတော်နေပြည်တော်မှမိုးမရွာတာကြောင့်ကျွန်ုပ်ကိုပဲအဆိုးမဆိုပါနဲ့အခုဥသူတော်ရဲ့ကံလုံးရက်ကိုပဲပြန်ကြည့်ပါဦးသူတော်ဆိုတာသူတော်အလုတ်လုံးရမှာပေါ့မိုးမရွာတာကိုပဲအပြစ်ပြောတယ်ကိုမတတ်မာတာကိုတော့ထဲမပြောပါလားလို့ပြန်လဲလျှောက်ထားတဲ့အခါဖိုးသူတော်လည်းရှက်သွားကဩတကားတော့ရင်းမြစ်ရှင်ပြောရလဲမှန်တာပဲငါ့ကိုကမတတ်မာတော့ဘယ်မှာလာပြီးမိုးရွာတော့မှလဲနောက်ဆုံးတော့ငါ့ကံလုံးရက်မကောင်းလို့ပြောင်းမှုစိုးနဲ့တွေ့ရတာပဲဒီနေ့ကစပြီးသူတော်ပြီးပြီးနေရောမယ်ဘယ်တော့မှသူများဥစ္စာမခိုးတော့ဘူးအဲ့ဒီလိုပြန်ပြောလိုက်ပါတယ်ဒီဓမ္မပုံမြင်လေးကတော့ရိုးရိုးလေးဖြစ်ပေမဲ့ကိုမသားကိုစမ်းစမ်းကြဲကြဲအတွေးနေချင်နိုင်ပေဆိုချင်နိုင်ပါတယ်ဒ
ဒီနေရာမှာဒီပုံမြင်လေးအဓိကပေးလိုတဲ့သတင်းစကားတွေကတော့တေလူနဲ့သဘာဝပတ်ဝန်းကျင်ကအချင်းချင်းအညာမညာအပြန်အလှန်မိခိုနေကြတယ်ဆိုတာရယ်နေမိမိမိခိုရာလောကဝင်းကျင်ကြီးတစ်ခုလုံးတာယာလှပကောင်းမှုမို့လူတိုင်းမှာကိုစီကိုငှတာဝန်ရှိကြတယ်ဆိုတာရယ်နောက်ဆုံးမှာတော့ကိုဘဝကိုလောကဆိုတာကိုစိတ်ထားနဲ့ထိုက်တန်သလိုသာရတယ်ဆိုတာမှတ်သားထားကြရမယ်နော်ပုံပြင်လေးကိုနားဆင်ပေးခဲ့တဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်